Linux မှာတနေရာသွားခြင်း CD ဆို change directory ဆို command ကိုသုံးပြီးတော့ window မှာလို့ပါပဲ window command prompt မှာလို့ပဲเนาะ CD change directory CD change directory နဲ့သွားနေမှာ command patch ကိုအပြည့်စုံထည့်ပေးတာရှိတယ်အပြည့်စုံထည့်ပေးတာဆိုတော့ဒါကိုတော့ဘယ်လိုခေါ်လဲဆိုတော့စာသဘောအရဆိုရင်သူ့ absolute patch လို့ခေါ်တာပေါ့နော် relative patch ကတော့ဒီ file ထဲမှာရှိတဲ့အနီးနားလေးတွေကိုသူ့ရဲ့ relative အောက်မှာရှောက်သွားတော့ဥပမာဗျာကျွန်တော်ဒီမှာ CD ဆိုပြီးတော့ကျွန်တော် home directory ထဲသွားမယ်ဆိုရင် home home ghosc ambient postman desktop ဆို dsktob desktop ဆိုသွားဒါဆို relative sorry ဒါဆို absolute patch ပဲကျွန်တော်အရှိကြီးလိုက်ရေးနေတာပေါ့နော်အဲ့ဒါအရှိကြီးလိုက်ရေးနေတာအဲ့လိုမရေးတော့ဘူးအဲ့ဒါဆိုရင်ls ကြည့်လိုက်မယ် cd arduino ဆို arduino เนาะ cd เนาะ del ဆိုတာ delete folder ထဲဝင်သွားပြီเนาะဒါကတော့ relative patch သွားနည်းပေါ့เนาะအဲ့ဒီမှာဒီ dot ဆိုတာပါတယ် dot ဆိုတာ current directory ကိုပြောတာเนาะ current directory เนาะဒီ dot ဆိုတာကတော့ဒါဆိုရင်တော့ app1 folder ပေါ့เนาะနောက်တစ်ဆင့်တက်တာ sorry app1 folder เนาะသူ့ရဲ့အပေါ်တစ်ဆင့် hierarchy အဆင့်သူ့ရဲ့အပေါ်တစ်ဆင့်ကိုသွားတာเนาะအဲ့ဒါဆိုရင်အဲ့ဒီကောင်ကိုလည်း cd နဲ့တွဲသုံးလို့ရတယ် cd dot ဆိုရင် pwd print working directory home postman ကိုရောက်သွားပြီเนาะ cd desktop ဆိုရင်ဒါဆိုရင် print working directory ကဒါဆို desktop ထဲပြန်ရောက်လာပြီเนาะအဲ့တော့ cd dot ဆိုတာက app1 directory အပေါ်တစ်ဆင့်တက်တာပေါ့เนาะအဲ့တော့အဲ့လိုပါပြီးတော့ခါကျတော့ဒီမှာ cd ပြီးတော့ဒီမှာကျွန်တော်တို့ cd နဲ့ပြီးလို့ရှိရင်ကျွန်တော်တို့ ls command ကတော့ကျွန်တော်တို့ကြည့်ပြီးသားပါเนาะဒီမှာ ls ဆို ls ကြိုက်ချလိုက်ရင်ဒါဆို list နဲ့ထုတ်ကြည့်တာပေါ့เนาะ ls မှာ head file လေးတွေထုတ်ပြီးတော့ကြည့်ပါပြီးဆိုတော့ဒီမှာ ls မှာ list နဲ့ကြည့်လို့ရ list နဲ့ကြည့် l လို့ရိုက်ပါတယ်ဒါဆိုရင် list နဲ့ပြပါတယ်เนาะအဲ့ဒါဆိုရင် ls al ဆိုရင် al ဆို a ဆိုသူကအားလုံးကိုပြခိုင်းတာ all ပြသူ hidden file တွေပါထွက်လာမှာပေါ့နော် Linux မှာတော့ hidden file ကို Windows နဲ့မတူဘဲနဲ့သူက hidden file ရဲ့ရှေ့မှာ dot ဆိုပြီးတစ်ဆက်ကလေးတစ်ဆက်ထည့်ပေးလိုက်ခြင်းအဖြစ်သူကအလိုလို hidden file ဖြစ်သွားပါတယ်တုံးပေါ်မလာပါဘူးဖြောက်နေပါတယ်ဖြောက်ထားပါတယ်အဲဒီမှာ ls ဆိုပြီးတော့ a ဆိုတဲ့ option လေးထည့်မှသာလေပေါ်လာတာပါအဲ့တော့ file ကိုချိန်မယ်ဆိုရင် change directory cd command နဲ့သွားတယ်အဲ့ဒီလိုပဲเนาะ directory တွေချိန်ရင် cd command နဲ့သွားတယ်အဲ့လိုပဲ file တစ်ခုတိဆောက်ချင်လို့ရှိရင် command ကတော့ touch ဆိုတဲ့ command နဲ့တိဆောက်ပါတယ်เนาะ touch ဆိုတဲ့ command head file ကိုအသေးသေးကြည့်ပါ touch file မှာဒါဆိုရင် bsc.mp3 ဆိုဒါဆိုရင်bsc.mp3 နာမည်နဲ့ဒါဆိုရင် file တစ်ခုထွက်လာပါတယ်ဟောဒီမှာတော့ bsc.mp3နော်ပြီးတဲ့အခါကျတော့ကျွန်တော်ဒီမှာ ls မှာတခြား command တွေလည်းရှိတယ် option တွေလည်းရှိတယ် ls မှာ r ဆိုတော့ရှိတယ် r အကြီးသုံးတယ် ls ရဲ့ developer r ကြီး linux မှာ r ကြီးတွေ r သေးတွေဒီခါလေးကျတော့အဓိပ္ပာယ်လည်းမတူဒီခါလေးကျတော့အဓိပ္ပာယ်တူမယ်စလုံးမတူ r ဆိုတော့ recursive ဆိုတော့အောက်က directory ထဲမှာ symbol directory တွေ sub directory တွေဘယ်သူရှိသေးလဲသိချင်တဲ့အခါသုံးပါလားဒါဆိုရင်ပြတာအမတန်များပါတယ်เนาะများမှာပေါ့ကျွန်တော်အများကြီးကိုရိုက်ထားတာ哦အဲ့တော့ cd ls recursive desktop เนาะဒါ desktop ထဲမှာရှိတယ်နောက်ထပ် file တွေကိုသူပြထားပါတယ်နောက်တစ်ခုကprevious directory ကိုသွားချင်တယ်ဆိုရင်တော့ linux မှာ cd dash minus ဒါဆိုရင် pwd ဆိုဒါ desktop ထဲကိုရောက်သွားပါပြီเนาะ desktop ထဲခုနကdirectory အခု directory ကဒီမှာပေါ့เนาะဟုတ်ပြီ cd အဲ့ဒါဆိုရင်ပြီးရင်အခု directory ကိုပြန်ကြည့်မယ်ဆိုရင်ဒါဆို home postman နဲ့မှာ home desktop ထဲမှာပေါ့နော်။ Okay အဲ့ဒါဆို previous နေရာကိုပြန်သွားခြင်း cd dash ဆိုရင်ဒါဆိုရင် desktop ကိုပြန်ရောက်သွားပြီဖြစ်ပါတယ်။ cd dash ဒီ previous directory ကိုသွားဖို့အတွက်အသုံးပြုပါတယ်။အခုကျွန်တော်တို့quiz လေးတွေနဲ့ကြည့်အောင်။ Okay ရပါပြီဒီတစ်ခေါက်တော့ကျွန်တော် quiz မကြည့်တော့ဘူးနောက်တစ်ခန်းကိုကျွန်တော်ဆက်သွားလိုက်ပါမယ်အခြေခံစစ်နေမြန်ဆန်ဟိုကြော်လွန်သွားအောင်လို့ပါကျေးဇူးတင်ပါတယ်